မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာကျွန်တော်ပြပြပေးသွားမှာကတော့ Facebook account တစ်ခုကိုဖုန်းနံပါတ်နဲ့ Gmail account များအတုံးပြုဆရာမလို့ပဲ Facebook account တစ်ခုကိုအလွယ်တကူဖွင့်ယူအတုံးပြုနိုင်မယ့်နည်းလမ်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြင်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီနည်းလမ်းလေးကိုစိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီနည်းလမ်းလေးအတိုင်းကိုယူတော့တုံးကြည့်နိုင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုအစီအစဉ်လေးမစားခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာရလေးကိုနှိပ်မထားတေးဖို့ဆိုရင်ဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာရလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးကိုပါတီးထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစကြည့်ရအောင် Okay ပထမအဆုံးအနေနဲ့ကျွန်တော်တို့ Facebook app ထဲကိုကျွန်တော်တို့မဝင်ခင်မှာကျွန်တော်တို့ရဲ့ Facebook account ကိုအတည်ပြုရန်အတွက် Facebook ကပေးပို့လာတဲ့ကုတ်နံပါတ်ကိုကျွန်တော်တို့လက်ခံရရှိရန်ကိုကျွန်တော်တို့ရှာရီအီးမေးလ်ဘောက်တစ်ခုကိုကျွန်တော်တို့ဖုန်းထဲမှာ install လုပ်ထားရမှာဖြစ်ပါတယ်။ရှာရီအီးမေးလ် application ဘောက်လေးကိုကျွန်တော်တို့ play store မှာတွားပြီးတော့ download ဆွဲယူလိုက်ပါ။ tab menu ဆိုပြီးတော့ကျွန်တော်တို့ play store မှာတွားပြီးတော့ရိုက်ရှာလိုက်ရင်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ tab menu ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါဒီမှာဘောနော်အမေဆီလိုအနေနဲ့ဒီ tab menu ကိုကျွန်တော်တို့ဖုန်းထဲမှာ install လုပ်ပြီးတော့အတုံးမပြုတ်ချင်လို့ဆိုလို့ရှိရင်လည်း call game ကိုရိုက်ရှာလိုက်ပါ tab menu ဆိုပြီးတော့ရိုက်ရှာလိုက်ရင် .com ပါပြီးတော့ကျွန်တော်ရိုက်ရှာလိုက်မယ်ဆိုလို့ရှိရင်တူရဲ့ website ထဲကိုဝင်ပြီးတော့လည်းကျွန်တော်တို့အတုံးပြုတ်နိုင်ပါတယ်ဒါလေးကိုကျွန်တော်တို့ install လုပ်လိုက်ပါတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာကိုကျွန်တော်တို့ကကျွန်တော် install လုပ်ထားပြီးဖြစ်နေတဲ့ကြောင့်မို့ဒီမှာကိုကျွန်တော် open လုပ်ရုံပဲပေါ့နော်Okay ပြီးပြီဆိုရင်ကိုကျွန်တော်တို့ tab menu ထဲကိုကျွန်တော်တို့ဝင်သွားလိုက်ရမှာဖြစ်ပါတယ်ပေါ့ဒီမှာပေါ့နော်ကျွန်တော်တို့ဝင်သွားလိုက်ရအောင်အဲ့မှာကိုကျွန်တော်တို့မိတ်ဆွေတို့အနေနဲ့ဝင်သွားပြီဆိုလို့ရှိရင်တော့သူက allo ဆိုပြီးတော့နှိပ်ခိုင်းတာရှိပါတယ်အဲ့မှာ allo ဆိုတဲ့ဟာလေးကိုတဆင့်အဆင့်ဆင့်လိုက်ပြီးတော့နှိပ်ပေးလိုက်ပါ Okay ဒီမှာရောက်ပြီဆိုရင်ကျွန်တော်တို့ကိုဒီမှာဒီရာယီ email ကနေပြီးတော့ကျွန်တော်တို့ပေးထားတယ်ပေါ့နော်ဒီမှာကျွန်တော်တို့အတုံးပြုတ်ရန်အတွက်ရာယီ email ကိုကျွန်တော်တို့ဒီမှာယူပြီးတော့အသုံးပြုနိုင်တယ်ကျွန်တော်တို့တူပေးလာတဲ့ရာယီအီးမေးလ်ကိုကျွန်တော်တို့အတုံးအနာမည်ကိုကျွန်တော်တို့မကြိုက်ဘူးဆိုလို့ရှိရင်လည်းဒီမှာ change ဆိုပြီးတော့ကိုကျွန်တော်တို့နောက်ထပ်တခြားနာမည်လေးတွေကိုကျွန်တော်တို့ change ဆိုတော့နှိပ်ပြီးတော့ကျွန်တော်တို့ select ပြီးတော့ပြောင်းပြီးတော့အသုံးပြုနိုင်ပါတယ် Okay ဆိုတော့ကျွန်တော်တို့ဒီအီးမေးလ်ကိုကျွန်တော်တို့ရာယီအတုံးပြုရန်အတွက်ဒီမှာ copy ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ် Okay ပြီးရင်ကျွန်တော်တို့ဒီထည့်ရနဲ့ထွက်လိုက်မယ်ထွက်ပြီးတော့ကိုကျွန်တော်တို့ဖုန်းထဲမှာကျွန်တော် install လုပ်ထားတဲ့ Facebook application ပေါ့နော် Facebook app ဆိုင်နေတဲ့နေရာမှာကျွန်တော်ဝင်လိုက်ပါကျွန်တော်ကတော့ Facebook link ကနေပြီးတော့ကျွန်တော်မိတ်ဆွေကိုပြောပြပေးမှာပါ Okay ဒီမှာကျွန်တော်ဒီမှာ new create account ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပေါ့နော်ဆက်နှိပ်မယ် Okay ဒီမှာကျွန်တော်ကိုချိုင်းနေတဲ့နာမည်လေးတွေထည့်ပေးပါဦးနော်ချိုင်းနေတဲ့ရကျွန်တော်တော့ဥပမာပဲကျွန်တော်ပြောပြမှာဖြစ်တဲ့ကြောင့်လို့ဒီမှာပြီးရင် next row ကိုနှိပ်ပေးပါဦးနော် Okay ဒီမှာကျွန်တော်တို့မိုဘိုင်းနံပါတ်ပေါ့နော်ကျွန်တော်ဖုန်းနံပါတ်ကိုတောင်းနေတဲ့ကြောင့်ကျွန်တော်ဖုန်းနံပါတ်နဲ့ကျွန်တော်တို့Facebook account ကိုရှောက်မှာဖြစ်တာမဟုတ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကြောက်ကြော်သွားလိုက်မယ်အောက်နားလေးမှာကိုရှိပါတယ် sign up with email ဆိုတာရှိပါတယ် email နဲ့ကျွန်တော်တို့ sign up လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့ email ကိုကျွန်တော်တို့ဆက်လက်ပြီးတော့နှိပ်ပေးလိုက်မယ်ပြီးရင်ကိုကျွန်တော်တို့ဖုန်းထဲမှာရှိတဲ့မူရင်းပါလာတဲ့ email number ပေါ့နော်ဒီ number ကိုကျွန်တော်တို့အတုံးမပြုတ်ဘူးခဏကျွန်တော်ပြောခဲ့သလိုပဲကိုယ့်ရဲ့ဖုန်း number နဲ့ email တွေကိုခုဖုန်းမှာရှိတဲ့ Gmail email တွေကိုအတုံးမပြုတ်ပေးနဲ့ယာယီ email ကိုကျွန်တော်အတုံးပြုပြီးတော့ဟော Facebook account ကိုရှောက်မှာဖြစ်နေတဲ့အကြောင်းလို့ဒီ email ကိုကျွန်တော်ဖြတ်ပြစ်မယ်ပြီးရင်ခဏကကျွန်တော်ယူလာတဲ့အရာကြီး email ကိုပေါ့နော်ကျွန်တော်တို့ဒီမှာလက်ညှိုးလေးနဲ့ဖိထားပြီးတော့ကျွန်တော်တို့ဒီမှာလာပြီးတော့ copy လာချလိုက်မယ်ပေါ့နော်လက်ညှိုးလေးနဲ့ဖိထားလိုက်ရင် paste ဆိုတာလည်းထွက်လာပါလိမ့်မယ်အဲ့မှာပေါ့နော်ဒီကောင်လေးကိုနှိပ်ပေးလိုက်ရင်ကိုကျွန်တော်တို့ copy ယူလာတဲ့ဟာကဒီမှာရောက်လာပါလိမ့်မယ်ပြီးတော့ကျွန်တော် next ဆိုတာလေးကိုပြန်လို့နှိပ်ပေးလိုက်ပါတော့ Okay ပြီးပြီဆိုရင်ဟိုဒီမှာကျွန်တော်တို့ရက်ဆွဲနှိပ်ပေးပါတော့
โอเคโอเคพี่วู next เราเรียกทับยนต์ไหนไหมโอเคดีมากสิโรจ้าสุยออมาสุยมาบ่เนาะจ้าสุยจ้าบ่ดีมาอยู่ไปเลยบ่เนาะยาจ้าไม่เคยยาจ้าเลยเอ็มันในไปไล่ยังเราพี่ยังพาสปอร์ตของเราเปลี่ยนยี่ช้าเลยบ่เนาะดีมากพาสปอร์ตยี่เรนเนี่ยมาบ่เนเน่เข้มแข็งเลยพาสปอร์ตเลยไปกูรอยี่จีเอาบ่เนาะเราอู้มาตรงเราปลุกเย็นเลยตรงเน้นแค่อังกฤษก็ลงเลยดีเนี่ยดีกันแล้วเลยเนี่ยตัวเบลยีบีแต่มาตอนนี้กูยังฟิบกับกูเบลลงช่วงไหนเนี่ยวะเนาะเกี่ยวกับเรื่องเลยดียีบีเราตรงเราเซ็นแอปสุดเราตรงเราก้าวเข้าไปว่าโอเคโอเคดีมาสูรุษินจรรโรคู่อักาวูจรรโรจรรอตรงพิวแม่จรรย์ Facebook อักาวนามีอักงคู่วะเนาะอมาวูจรรโรดีกาวกูจรรโร Facebook อักาวคู่เลวละยาบีสุรอกะเอามาโอเคสุราเลวจรรโรในไลน์เนาะโอเคโอเคสุราในบีบีสุยจรรโรย Facebook อักาวกูอติพิวยันจรรย์ Facebook กะเปปูลาเรดีเนมเบอร์วะเนาะงาลงจรรโรဒီမှာလာထည့်ပေးရမှာဖြစ်ပါတယ်ဒီမှာပေါ့နော်သူပေးပို့လာတဲ့ယာယီ email address ထဲမှာကိုသူဒီနေရာမှာကိုသူပို့ပေးလာတဲ့နေရာမှာကျွန်တော်ရဲ့ယာယီ email address ထဲမှာကိုသူပို့ပေးလာတယ်ပေါ့နော်ဒီမှာကိုသူပို့ပေးလာတယ်အဲ့ခါကျွန်တော်ဒီထက်ကနေတစ်ချက်ထွက်ပြီးတော့ဒီနေရာမှာခဏကကျွန်တော်ရဲ့ယာယီ email box ထဲမှာကိုကျွန်တော်ဝင်လိုက်မယ်ပြီးရင်ကိုကျွန်တော် sorry ဒီအောက်နားမှာဒီ inbox ဆိုတာလည်းဒီမှာတွေ့မှာပါအဲ့မှာကိုဒီမှာ message စာတစ်စောင်ရောက်နေတယ်เนาะအဲ့မှာကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာတော့เนาะနှိပ်လိုက်ပြီဆိုရင်ကိုဒီမှာအကျွန်တော်တို့ရဲ့ Facebook ကိုအတည်ပြုရန်အတွက်ဒီမှာကုတ်နံပါတ်2ပို့ပေးလာတော့ကျွန်တော်တို့ဒီမှာလာပြီးတော့လက်ခံရယူရမှာဖြစ်ပါတယ်96938ပေါ့เนาะကျွန်တော်တို့ဒီထဲမှာ click နှိပ်ပြီးတော့တခါတည်းချက်ချင်းကြီးဒီမှာ confirm ကိုလှုပ်လှုပ်လေးရပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီအဲကုတ်နံပါတ်လေးကိုကျွန်တော်တို့ရဲ့ Facebook account တည်ပြုတဲ့ဖုန်းနံပါတ်လေးကိုကျွန်တော်တို့ခဏကနေရာမှာတွားပြီးတော့ထည့်ပေးလိုက်ရမှာဖြစ်ပါတယ်86938ပေါ့နော်အဲဒီမှာကိုကျွန်တော်တို့ထည့်ပေးလိုက်မယ် Okay 86938 Okay ပြီးရင်တော့ကျွန်တော်တို့ရဲ့ Facebook က account ကအတည်ဖြစ်သွားပါပြီဆိုတော့ကဒီမှာ Okay နှိပ်ပေးမယ်ကျွန်တော်တို့ Facebook account sorry ကုတ်မားနေတယ်ပေါ့နော်ဘလောက်လဲ96938ပါ sorry ကျွန်တော်မားလည်းပြင်ထည့်မယ်96938 okay နှိပ်ပေးမယ်နော် okay ဒီမှာကျွန်တော်တို့အခု Facebook account တခုကိုကျွန်တော်တို့ Facebook ဘုတ်ဒီ Gmail email တွေကျွန်တော်တောင်းဆရာမလို့ဘယ်နဲ့အဲဖုန်းနံပါတ်တွေတောင်းဆရာမလို့ဘယ်နဲ့ကျွန်တော်တို့ Facebook account တခုကိုကျွန်တော်တို့အလွယ်တကူနဲ့ကျွန်တော်တို့ရှောက်လို့ရပါတော့ Facebook account တခုကိုကျွန်တော်တို့တော့ပြုလို့ရပါပြီဒီမှာ okay ဆိုတာကိုကျွန်တော်တို့ဆက်ပြီးတော့နှိပ်သွားလိုက်မယ်အဲ့ခါကျွန်တော်တို့ဒီမှာဟောနော်ကိုယ့်ရဲ့ profile ကိုတခါလေးထည့်မလားဒါမှမဟုတ် skip ဆိုတာလေးအရင်နှိပ်သွားမလားဟောနော်တကယ်လို့မိတ်ဆွေတို့ profile ပုံကိုထည့်ချင်တယ်ဆိုလို့ရှိရင် @a2 ဆိုတဲ့နေရာမှာနှိပ်ပြီးတော့မိမိရဲ့ဖုန်းထဲမှာရှိတဲ့တပ်ပုံတွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ skip နှိပ်သွားနိုင်ပါတယ်ကျွန်တော်ကတော့မထည့်သေးတဲ့အခါကျတော့ skip ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ် skip ကိုပဲကျွန်တော်ဆက်ပြီးတော့တွားလိုက်မယ်ဒီမှာပေါ့နော် okay အခုကျွန်တော်တို့ Facebook account တစ်ခုကိုကျွန်တော်တို့ရရှိလာပြီးဖြစ်ပါတယ်ဒီမှာပေါ့နော်ကျွန်တော်တို့အတည်ဖြစ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကိုကျွန်တော်တို့ပိတ်တွေကိုကျွန်တော်ရဲ့ Facebook account ကအတည်ဖြစ်လားမဖြစ်ဘူးလားဆိုတာကိုไปทุกคู่จนเราซ้ายပြီးတော့ like လောက်ကြည့်မယ်ဗောနော် BBC new ppp ကျွန်တော်ဒီမှာကို like လောက်ကြည့်မယ် okay ရတယ်ဗောနော်အဆင်ပြေ okay ကိုချန်နေတက်တဲ့ fan page ကိုရိုက်ရှာပြီးတော့ like လောက်ကြည့်ပါအဲဒီမှာ refresh လောက်ကြည့်မယ် okay ဗောနော်မှာ Facebook ကိုရဲ့ profile ကိုဒီမှာနှိပ်မယ်
เปลี่ยนตัวเนาะกูเนี่ยโปรไฟล์ของปุ่มขายจะรู้เทมิสูชิเลยที่มาเนาะคลิกอัปโหลดพุทูอันลอนในไหมโอเคเนาะที่มาโอ้กูเนี่ยปุ่มเลยดิอัปโหลดติดในมาพี่ Facebook account คู่จังเราอันนี้กูชอบพูดอย่างตัวสุราเราถือว่าจังเราฟังนะแบบอับปูมีชีวิตเช่นเลยไม่ยากวะเนาะแต่มันเขาจังเราจีเมล account คู่ชอบพูดอย่างตัวเลยจังเราฟังนะแบบรู้เลยแต่มันเขาจังเราจีเมล account คู่จังเราชอบยากอะไรอินเทอร์เน็ตดิลูไหมจานเลยไม่กวนเนาะไอ้ข้าจังเราจังเราพยายามนี้เนี่ยจังเราดีนี้แล้วแต่ยังจังเราอันนี้กูเนี่ย Facebook account กูจังเราอันนี้กูชอบตรงไหนมาเลยเอาไปมากูก็จีเมียก็เอาดีจังเราเปลี่ยนมีรอเปลี่ยนเทคในไหนบ้างเนาะไอ้ลุงมีดีจังเราฟรีสปูsorry ฟงนั้นบ้านในเว็บเปลี่ยนละเปลี่ยนมีรอจังเราเชนดอมละแต่ว่าพวกจีเมียก็เอาในเว็บเปลี่ยนมาเชนดอมละด่าเราเอาไปมากูยังใส่ส่งเพจจะปลอมมาหมดดีบ้างเนาะคุณดีมาจังเราเลยดูกูเพื่อนนี้เนี่ยฟรีสปูก็เอาดูกูเลยดูกูฟงนั้นบ้านจีเมียอีเมียต้องเสียมือเว็บจังเราเลยดูกูเช่าตรงลอยอะไรนี่เลยเว็บจังเราเปลี่ยนไปตัวละที่บ้านเลยโอเคบ้างคุณจังเราดีเทียนเนี่ยถอยตัวไล่บาดรอมไหมไม่สุดโลกในที่วิดีโอเล็กอะจูชิเมสโลชิเนาะจอยวิดีโอเล็กอู้ไลค์แชร์มาแล้วไปตัวไหนเดี๋ยววิดีโอเอาไปสับสไครต์สุดเลยนิยังสาเลยในมัธยมสโลชิเนี่ยวิดีโอเอาไปสับสไครต์สุดเลยนิยังสาเลยในวิดีโอเป็นอะไรข้างเราเลยโปรไลน์ข้างเราเลยกูว่าตีท่าไปบุตรต้องสุดชิมาเลยแล้วถ้าจอยติดแบบไปไหมนี่พี่ยานในประเทศวิดีโอมีอันเนี่ยยูทูบวิดีโอทีมีเราวงมีชานี้สุดเลยวิดีโอมีอันก็ไม่สุดโลกแทนก็จังจ้าไปละมาบ้าที่ชูอาบิจาร์เลยไม่สุญญ์อารมณ์เชื่อสุทุกติมาเลยอารมณ์เป็นสิ่งที่ภาษาอารมณ์เป็นหนึ่งกล่าวว่า